วาชินนิชินะไลมาอินสติทูตอันนี้อ่ะเย2020ยุคเวซายาทรินแชลเลนจ์ซีซั่นဖြစ်ပါတယ်ยุคเวซายาทรินแชลเลนจ์တွေကိုမမှန်ကန်ကန်ရရှိဖို့ ਨੇ ကိုစင်လောင်းတွေကိုရေးချဲ့မဲ့ပေးရမှာအထောက်အကူရရှိဖို့ရည်ရွယ်ပါတယ်ဘူပြင်းတဲ့တဝမ်းကยุคเวเนသက်ဆိုင်တဲ့ทรินแชลเลนจ์တွေကိုအပတ်စဉ်တင်းငွေနေတိုင်းမှာထုတ်လင်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ပြမအောင်ဆုံးအနေနဲ့မွန်ပြည်နယ်မှာပြပနိုင်ငံကနေကြိုတင်မဲ့ပြဖို့လျှောက်ထားသူ13000ကျော်တည်ရှိခဲ့ရတဲ့သတင်းတင်ကိုပြောပြပေးပါမယ်။မွန်ပြည်နယ်မှာတော့လာမယ့်ဧကပွဲအတွက်ပြပနိုင်ငံကနေကြိုတင်မဲ့ပြဖို့တန်ယုံတွေကနေတစ်ဆင့်လာရောက်လျှောက်ထားသူ13000ကျော်တည်ရှိခဲ့တယ်လို့မွန်ပြည်နယ်ဧကပွဲကော်မရှင်အဖွဲ့အစည်းတာဝန်ရှိသူကပြောပါရယ်။ပြပနိုင်ငံတွေကနေပုံစံ15နဲ့ကြိုတင်မဲ့ပြဖို့လာရောက်လျှောက်ထားသူကိုကော်မရှင်ကပြီးခဲ့တဲ့ဩဂုတ်လကစပြီးပြန်လည်စစ်ဆေးခဲ့ရပါပြန်လည်စစ်ဆေးရမှာတော့နာမည်စည်းရင်းထက်တာနေရက်လိပ်စာမှားတာပြပမှာကြိုတင်မဲ့ပေးမယ်ဆိုပြီးရှောက်ထားရမှာမြန်မာနိုင်ငံကိုပြန်လည်ရောက်ရှိလာတာလိပ်စာရှာမြတာတွေကြောင့်လူဦးရေ12000ကျော်ကိုသာကြိုတင်မဲ့ပေးဖို့ဖြစ်တည်နိုင်ခဲ့တာပါ။မွန်ပြည်နယ်မှာတော့2014ခုနှစ်တကောင်စည်းရင်းအရာထိုင်းနိုင်ငံအပါအဝင်ပြပနိုင်ငံတွေမှာတွားရောက်အလုပ်လုပ်ကိုင်နေရဲ့ပြောင်းရွှေ့အလုပ်သမား5သိန်းကျော်ရှိရဲလို့ဆိုထားပါတယ်ရှင်။နောက်တစ်ပတ်အနေနဲ့ပုံပုံတင်မရှိသူတွေကိုထောက်ခံချက်နဲ့မေးပေးနိုင်အောင်စီစဉ်နေရဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မွန်ပြည်နယ်မှာတော့လာမယ့်ရေကဝဲမှာတက်မဲစင်းအပါအဝင်ဆန္ဒမေးပေးနိုင်သူ18သိန်းကျော်ရှိနေရဖြစ်ပြီးအဲ့ဒီမဲစင်းတွေကိုပြည်နယ်လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဦးစီးဌာနကစစ်ဆေးခဲ့ပါတယ်။ပြည်နယ်စစ်ဆေးရမှာတော့မေးပေးနိုင်သူ18သိန်းကျော်မှာလူဦးရေ6000ကျော်ဟာပုံပုံတင်မရှိသေးတဲ့သူတွေဖြစ်ပါတယ်။ဒါကြောင့်မဲစင်းမှာပုံပုံတင်မရှိသေးတဲ့သူတွေကိုလာမယ့်2လအတွင်းပုံပုံတင်အပြီးလုပ်ပေးသွားမယ်လို့လာဝကဦးစီးဌာနကစစ်ဆေးခဲ့ရပါဒါပေမဲ့အခုအခါကိုဗစ်ကပ်ရောဂါကြောင့်ဖို့ပေါ်တင်လှုပ်ပေးဖို့ဖြစ်နိုင်တော့တဲ့အတွက်ကြောင့်ထောက်ခံချက်နဲ့မဲပေးနိုင်အောင်စီစဉ်ထားရလို့မွန်ပြည်နယ်လာဝကဦးစီးဌာနတာဝန်ရှိသူကပြောပါတယ်ဖို့ပေါ်တင်မရှိသူတွေကိုထောက်ခံချက်နဲ့မဲပေးနိုင်အောင်ပြည်နယ်ရွေးကောက်ပွဲကော်မရှင်နဲ့ညှိနှိုင်းထားပြီးဖြစ်ပါတယ်ဆက်ပြီးတော့ရွေးကောက်ပွဲအဆက်ဆက်မှာနိုင်ငံရေးပါတီတွေရဲ့ရွေးကောက်ပွဲဝင်ရောက်ရှိပြိုင်မှုအခြေအနေကိုတင်ဆက်ပေးပါအောင်မယ်ရှင်မွန်ပြည်နယ်မှာတော့2010ခုနှစ်ရွေးကောက်ပွဲမှာနိုင်ငံရေးပါတီ9ခုကဝင်ရောက်ရှိပြိုင်ခဲ့တာဖြစ်ပါတယ်ရွေးကောက်ပွဲဝင်ရောက်ရှိပြိုင်မှုအရာမဲဆန္ဒနဲ့45နေရာကိုတတိပုဂ္ဂလကိုယ်စားလှယ်အပါအဝင်ကိုယ်စားလှယ်လောင်း128ဦးကရွေးကောက်ပွဲဝင်ရောက်ရှိပြိုင်ခဲ့တာဖြစ်ပါတယ်။2015ထွေထွေရွေးကောက်ပွဲမှာတော့နိုင်ငံရေးပါတီ18ဦးကရွေးကောက်ပွဲဝင်ရောက်ရှိပြိုင်ခဲ့တာပါ။ရွေးကောက်ပွဲဝင်ရောက်ရှိပြိုင်မှုအရာမဲဆန္ဒနဲ့45နေရာမှာတတိပုဂ္ဂလကိုယ်စားလှယ်အပါအဝင်ကိုယ်စားလှယ်လောင်း259ဦးဝင်ပြိုင်ခဲ့ကြတာပါ။လာမယ့်2020ထွေထွေရွေးကောက်ပွဲမှာတော့မဲဆန္ဒနဲ့45နေရာကိုတတိပုဂ္ဂလကိုယ်စားလှယ်လောင်းတွေအပါအဝင်နိုင်ငံရေးပါတီ18ခုကကိုစလဲလောင်း302ဦးရေကောက်ဝဲဝင်ရောက်ရှိပြန်ကြဖို့ရှိနေပါတယ်ရှင်ဆက်ပြီးတော့အမျိုးသားဒီမိုကရေစီဖွဲ့ချုပ် NLD ပါတီရဲ့ရေကောက်ဝဲကြီးညာဆိုင်ရန်ကြောင်းကိုတင်ဆက်ပေးပါမယ်အမျိုးသားဒီမိုကရေစီဖွဲ့ချုပ် NLD ပါတီဟာပါတီရဲ့ရေကောက်ဝဲကြီးညာဆိုင်ရန်ကိုစက်တင်ဘာလ1ရက်နေ့ကထုတ်ပြန်ကြေညာခဲ့ပါတယ် NLD ပါတီရဲ့ရေကောက်ဝဲကြီးညာဆိုင်ရန်မှာတော့ဥပဒေပြုရေးအုပ်ချုပ်ရေးတရားစီရင်ရေးတိုင်းရင်းသားများအရေးနဲ့ပြည်တွင်းငြိမ်းချမ်းရေးနိုင်ငံခြားရေးကာကွယ်ရေးနဲ့လုံခြုံရေးစီးပွားရေးစိုက်ပျိုးမွေးမြူရေးပညာရေးကျန်းမာရေးနဲ့အားကစားအပါအဝင်အမျိုးသမီးနဲ့လူငယ်ဆိုပြီးကဏ္ဍ18ခုခွဲထားပါတယ်အဲ့ဒီကဏ္ဍ18ခုထဲကနေအုပ်ချုပ်ရေးကာကွယ်ရေးနဲ့လုံခြုံရေးကဏ္ဍကိုကောက်နှုတ်တင်ပြပေးပါမယ်။အုပ်ချုပ်ရေးကဏ္ဍမှာတော့စွမ်းဆောင်ရည်ပြေဝပြီးအခရီးကင်းတဲ့အစိုးရတရက်ဖွဲ့စည်းနိုင်ဖို့နဲ့ပြည်သူလူထုအားဖိနှိပ်တဲ့ကရိယာမဖြစ်စေဘဲပြည်သူလူထုအကျိုးကိုကာကွယ်ပေးရဲစီမံခန့်ခွဲမှုရန်တရားဖြစ်အောင်လှုပ်ဆောင်သွားမယ်လို့ဆိုထားပါတယ်။ကာကွယ်ရေးနဲ့လုံခြုံရေးကဏ္ဍမှာတော့ပြည်သူတို့အယုံကြည်အားကိုးထားသောတပ်မတော်ဖြစ်ဖို့နဲ့တရားဥပဒေစိုးမိုးရေးအတွက်ဥပဒေနဲ့အညီဆောင်ရွက်တဲ့ရဲတပ်ဖွဲ့ဖြစ်ဖို့အပါအဝင်အရေးအသေးပြေဝတဲ့ခင်မီတိုးတက်တဲ့ရဲတပ်ဖွဲ့ဖြစ်အောင်လှုံ့ဆော်သွားမယ်လို့ဖော်ပြထားပါတယ်။နောက်ဆုံးတစ်ပုဒ်အနေနဲ့လာမယ့်ရေကောက်ပွဲမှာမဲပနဲ့မဲထည့်ရမယ်ဆိုတဲ့အကြောင်းနဲ့အဆုံးသတ်ချင်ပါတယ်။မွန်ပြည်နယ်အတွင်းကမဲဆန္ဒရှင်တွေဟာလာမယ့်ရေကောက်ပွဲမှာမဖြစ်မနေတဦးကိုမဲသုံးမဲစီပေးကြရမှာဖြစ်ပါတယ်။ဒါပေမဲ့မွန်တိုင်းရင်းသားကလွယ်ရင်ကျန်တိုင်းရင်းသားတွေဖြစ်တဲ့ဗမာ၊ကေရင်၊ပေါ့အိုလူမျိုးတွေကတော့တိုင်းရင်းသားရေးရမဲဆန္ဒနဲ့အတူတမဲပို့ပေးရမှာဖြစ်ပါတယ်။မဲဆန္ဒရှင်တွေမဖြစ်မနေပေးရမယ်ဆန္ဒမဲသုံးမဲကတော့ပြည်သူလွှတ်တော်အမျိုးသားလွှတ်တော်နဲ့ပြည်နယ်လွှတ်တော်မဲဆန္ဒနဲ့တွေအတူဖြစ်ပါတယ်။2008ဖွဲ့စည်းပုံအခြေခံဥပဒေအရတိုင်းဒေသကြီးတမမဟောပြည်နယ်တွေမှာနေထိုင်ကြတဲ့တိုင်းဒေသလူမျိုးတွေဟာစုစုပေါင်းလူဦးရေ 3,100 ခန့်တော့အထက်လူဦးရေ 5,100 ကျော်ရှိရင်တိုင်းဒေသကြီးရမဲဆန္ဒနဲ့အတူမဲပေးကြရမှာဖြစ်ပါတယ်။မွန်ပြည်နယ်မှာတော့ပမာတိုင်းဒေသကြီးရ၊ကရင်တိုင်းဒေသကြီးရနဲ့ပအိုတိုင်းဒေသကြီးရမဲဆန္ဒနဲ့တွေသတ်မှတ်ထားပါတယ်ရှင်။
National Alignment Institute NEI ကအပတ်စဉ်တင်ပြအနေနဲ့ထုတ်လွှင့်တင်ဆက်ပေးသွားမယ်။2020ရောက်ကောင်းပဲဆိုင်ရာတင်ဆက်လက်အစီအစဉ်ကိုဒီမှာပဲရနာခွင့်ပြုပါ။ဒီအစီအစဉ်ကိုတော့ National Alignment Institute NEI ရဲ့ Facebook စာမျက်နှာဖြစ်တဲ့ 2020 Election Important Posting နဲ့ NEI ရဲ့ website တို့ကနေတင်ဆက်ပြနေကြည့်ရှုနိုင်ပါတယ်။ဒီအစီအစဉ်ကိုအားပေးတဲ့သူတွေအားလုံးကိုအထူးကျေးဇူးတင်ရှိပါတယ်။ကျွန်မကတော့ဆင်မျိုးရှိပါရှင်။